မူလမဲ့ခင်ဥပပါဒမဲ့ခင်သရိယမဲ့ခင်မဲ့ခင်တို့မျိုးခွဲရမယ်မမြဲတဲ့တရားတွေသူကဖြစ်ပွားစေလို့မဲ့ခင်ပြည့်ဝနိဗ္ဗာန်တာအဲ့ဒီမဲ့ခင်၃ပါးကိုဖြစ်အောင်အားထုတ်ပွားစေပါမဖြစ်ပြည့်ပြောင်းအားထုတ်ဒီပိသားတရားတွေလည်းပွားတယ်ပွားအောင်အားထုတ်လို့ရှိရင်နိဗ္ဗာန်ကိုရောက်သွားပါတယ်လို့ဆိုလိုတယ်ဖြစ်ပွားစေလို့ဆိုပါဦးမဲ့ခင်ဒီဝင်နိဗ္ဗာန်တာဖြစ်ပွားစေလင်ဒီမဲ့ခင်ဒီဝင်နိဗ္ဗာန်တာဖြစ်ပွားစေလင်ဒီမဲ့ခင်ဒီဝင်နိဗ္ဗာန်တာမကင်၃ပါးပြောင်းအားထုတ်ပါတဲ့ဖြစ်ပြီးရင်လည်းပြည်စုံတဲ့ဒီစုံပွားပြအောင်အားထုတ်ပါတဲ့ဝမ်းမြောက်အားထုတ်ရင်ပဲရောက်မယ်ဆိုတော့နိဗ္ဗာန်တတ်ထဲရောက်သွားပါလိမ့်မယ်အဲမူလမကင်ကအခုပြောတဲ့ကံကံရဲ့အကျိုးယုံကြည်ပြီးတော့ပြုတဲ့ဒါနပိလကုသိုလ်ကောင်းမှုတွေမေဖို့နိဗ္ဗာန်ရောက်အောင်လို့မေဖို့နိဗ္ဗာန်ရပါစေလို့ယူဆတောင်းနေပြီဒါနပိလအစကြီးတဲ့ကုသိုလ်တွေလာတယ်မူလမကင်သုံးလဆင်းရဲအဲဒီမူလမကင်တွေကရင်ခံပြီးတော့ဘဝကောင်းတွေရောက်လာလူဘဝနာဘဝဆရာတို့ရနိုင်တဲ့ဘဝမျိုးတွေရောက်အဲရောက်လာတဲ့အခါကျတော့ရှင်လည်းမူလမကင်ပါတော့ပါရည်တာပါပဲကံကံအကျိုးယူတတ်တယ်ပါပါရည်သမာဓိကမတ္တရသမာဓိကြည့်တာပါတယ်အဲဒါအကြောင်းရင်းခံပြီးတော့တရားကျင့်တဲ့အခါအဲပုဗ္ဗဘာကမကင်တွေဖြစ်ဘာကြောင့်ဘာဒီတိုင်းဒီညုံတာနေသူသိပါများလားဒီတိုင်းဒီတိုင်းပုဗ္ဗဘာကမကင်တွေဖြစ်ယူရနာနေရာတွေပိုင်းခြားပြီးတဲ့ပုဗ္ဗဘာကမကင်ဒီမှုပြမှုတွေပန်းချသည်ရဘောပါမယ်ကျင်အပြည့်သက်သက်တွေသင်္ကန်းညာစသည်တွေဖြစ်ပြီးတော့ပြီးသွားတယ်ငင်္ဂါရတွေလည်းလူစုပြီးကြလာပြီနေတယ်ဘောပါပါမယ်ကျင်ဝိပဿနာရှုရှုနေစဉ်ခါကလာဖြစ်တဲ့ရှုမှမှုပြီးမှုတွေဟာဘောပါပါမယ်ကျင်ပြေဖို့မယ်ကျင်ပြေပိုင်းနေတယ်လေအဲ့ဒီခြေပိုင်းကနေပြီးတော့ပြည့်စုံတဲ့ခါနောက်ပိုင်းအရိယာမေကနောက်ဖြစ်မှာဒါတွေတစ်ချိန်နဲ့ဘာမှကြောက်ဘူးသူကနာမည်ကကြီးနေတာသူကတစ်ချိန်တည်းပဲ။ဘာနဲ့တူနေလဲဆိုတော့ဘုရားသီးတင်တာနဲ့တူ။တော်အဲ့အညာနေလည်းပဲ။ဘုရားဘုရားညာလို့ဆိုတာဘာလဲသိကြလို့ဆိုတာသိသေးတာပဲသူက။ဒီဘုရားတယ်လို့ရှိရင်ဒီအောက်ကကြီးကြီးလို့ရတာပဲ။ကြီးရတော့ဘူး။အောက်ကတော်ရနဲ့မကြီးနိုင်ဘူး။နည်းနည်းနည်းကြီးရသွားရဲ့။ဘုမသင်းချင်းပြီ။ဘာမှကြီးကျယ်တာမဟုတ်ဘူး။ဘုရားလို့သဘောကျသွားတယ်ကသီးတင်တော့လည်းဘာမှကြာတာမဟုတ်ဘူးသူကဒမနဲ့ခင်းတင်လိုက်တယ်ပြီးတာ။ဒါတော့ကြီးတဲ့စီရီကြီးကဒမနဲ့ခင်းတင်လိုက်တယ်ပြီးတာ။မပြီးခင်တော့ဟိုစီးစီးလေးပြီးဖို့ပြန်ပြောရတယ်ခါလုံးနေတာအဲ့ဒါတော့ဒါကလည်းဖြည့်ချင်နေဖြည့်လို့ရတာပေါ့ပြီးအောင်လုပ်မယ်ဆိုလို့ချင်းသူတမနဲ့ခင်းလောက်နေပြီးတာပဲဖြည့်ချင်တဲ့ဥစ္စာဘာမှခင်းရင်တာမဟုတ်ဘူးအဲ့ဒါတော့အေးအများသားလောက်ရတာကတော့အောက်ခြေကနေပြီးတော့ခဏကနေပြီးတော့ပြည့်စရာတွေတက်ပါလိမ့်တယ်ညာတွေတက်လျှောက်ပြီးတော့လောက်ရတာစီးစီးကြီးတစ်ခုပြီးဘူးနှလားသုံးလားလည်းမပြီးဘူးသူကစီးစီးကြီးလို့ချင်းတစ်နှစ်လည်းမပြီးဘူးတစ်နှစ်လည်းမပြီးနာလို့ရတယ်အဲဖြည့်တင်တဲ့အခါတခဏလေးဘာမှကြောက်အဲ့ဒါလိုပဲပြောအရိယာမဂ်ကိုဖြစ်အောင်အားထုတ်ရတာဝိပဿနာတွေပုဗ္ဗဘာသာရှင်းဘင်းကနားအားထုတ်ရတယ်အခုတရားထုတ်တဲ့ယောဂီပုဂ္ဂိုလ်တွေကြည့်ပါမှာပေါ့တခါတည်းတရားထုတ်ရတယ်ညာမဲတယ်မနာအားထုတ်ရတယ်တချို့ညာတဲ့ပုဂ္ဂိုလ်တောင်မှ9လောက်ကအားထုတ်ရတာပေါ့ကိုနေတဲ့ညာတဲ့ပုဂ္ဂိုလ်ကခါကြကြတယ်10လောက်အားထုတ်ရတာကြီး15လောက်အားထုတ်ရတာအားထုတ်ရတာကြီး20လောက်အားထုတ်ရတာကြီးအဲစိတ်တော်အားထုတ်ရတာကြီးတယ်10လောက်အားထုတ်ရတာကြီး10လောက်9လောက်အားထုတ်ရတာ3လောက်အားထုတ်ရတာကြီးတယ်အဲ့ဒီခြေဘက်ကအဲ့ဒီလိုတလားတလားကြပြီးအားထုတ်နေတာဟာကိုယ့်ဘာသာကနေကြည့်ရတယ်မြေလဲမြောင်မပြောင်းမှတ်တမ်းမှတ်နေရတာလေကိုယ့်ဘာသာကနေဖြေဖို့မဲ့ကင်ဝိပဒန်လို့အဲနောက်ဆုံးဒုရတဲ့ခါကညင်ရလို့ပြုတ်ကနေရောက်သွားတဲ့ခဏလေးပဲ7မိနစ်လည်းမကြောက်ပြုတ်ကနေပြီးဟောပြီးနေနောက်ကိုတက်ပြီးတော့မှတ်လာကြည်အောင်လို့အားထုတ်နေတာကတော့အဲ့ဒီတော့အဲ့ဒီမှာအစဉ်အပြည့်မူလမဲ့ကင်နဲ့ခြေကန္တနာပိလာစရှိတော့ကုသကမှုတရားတွေမခွန်ဒီပါရည်ရွယ်ပြီးဒီကလာကြည့်တဲ့ကုသကမှုတရားတွေမူလမဲ့ခင်ဝိပဿနာပဲခါနေတင်တာအရိယာမဲ့ကြောင့်လို့ဝိပဿနာတရားတွေပွားများအားထုတ်နေစီတိုင်းစီတိုင်းလာဘုရားကမဲ့ခင်နောက်ဆုံးကြတော့အရိယာမဲ့ခင်နိဗ္ဗာန်တက်ကိုပြည့်ဝင်ပြီးတော့သွားအဲ့ဒါတွေကဝိရိယပိသာမေဃဒုစရာတရားတွေ
မူလမဲ့ခင်ကဘုရားဗာရမဲ့ခင်ကလောကီမဲ့ကဒုစရီအဲနောက်ဆုံးနိဗ္ဗာန်တည်းပြည့်ဝသွားတာကတော့ဒါကတော့အရိယာမဲ့ခင်ဒါကတော့ဘုရားလောကုတ္တမယုံမလွန်ပြည့်နေတယ်လောကုတ္တမဲ့ကဒုစရီကလောကုတ္တနိမိတာမနေပြီးကရောတိလို့သူကဟောပါတယ်ခဲဒီလောကီရောလောကုတ္တနှစ်ခုလုံးတွေမှာမဲ့ကဒုစရီမဲ့ကဒုစရီအိဋ္ဌံအလိုရှိရတဲ့တရားပဲအဲ့လိုကြက်တော့တရားမသိရင်သာသိတဲ့ပုဂ္ဂိုလ်လိုကြည့်ရမှာမသိတဲ့ပုဂ္ဂိုလ်တွေကတော့လုံကြည့်ဘူးပေါ့လေ။ဟိုကျွဲပါစောင့်ကြည့်ဆိုတာလိုပဲ။ညစာပြန်ပြီးသာသနာတော်ကြီးအမနာထုံးကားနေပေမဲ့လို့တချို့ကဒီဥစ္စာကိုတည်ပြီးတော့မုံမြမသိဘူး။အခုခေတ်ကာလမှာလောကကြီးပွားရေးတွေအဲကြီးပွားရေးတွေဗာရင်းညာတွေဟိုဟိုနိုင်ငံကနောက်နိုင်ငံတွေကနေပြီးဒီလိုလိုက်တာတွေအဲ့ဒါတွေလည်းကောင်းမှပြတာတွေလာပြီးတော့ဒါတွေလည်းတုတ်ပြီးများဒါတွေကြီးပွားအဲဘာသာတရားတွေကတော့သိပြီးအရင်ကြည့်သေးဘူးလို့လောအောင်လို့ဒါကဝိရိယဒီလိုတော့အောင်မယ်လို့ပြောနေတဲ့အခါတော့ကျော့ဒါကြီးမသိကြဘူးသူစဘယ်နဲ့ကြည့်တာလဲသူရိုးမတည်ကျူးလို့ပြောနေတာကြီးကျော့ပြရတဲ့ပုံအဖို့တာမှမသိတာနဲ့တူတာပေါ့ဘာနဲ့တူလဲဆိုကျော့ထဲမှာသမင်များနဲ့တူတယ်ကျော့ထဲကသမင်များဟာအဖို့တာနဲ့ကြောက်တော့ဉာဏ်နာလာတယ်ကျော့ကစိန်တို့ဒါတွေတွေ့နေပေမဲ့သူ့မှာဘာမှတံပိုးမရှိဘူးတံပိုးရှိမှလည်းမရှိဘူးသုံးလည်းမကြောက်အတူတွေလည်းသုံးလည်းမကြတော့မကြောက်ဟုတ်တော့ဟုတ်တယ်ဆိုဈေးကသူကတည်းကသူကောက်တော့မှလည်းဘာမှသုံးလို့ကြောက်ဘာမှလုံးလုံးမရှိဘူးသူကလူတွေသာသုံးကြတာသူကသုံးကြတာမဟုတ်သူကတော့မြက်လောက်ပုံမကြောက်သူမှတော့မျက်နှုနှုမျက်ကောင်းကောင်းဟာသူကဖုတန်တာကမျက်ပြီးဒါလည်းသမင်ကတော့ဒါသုံးကြတာလေဒါတော့သူကတော့မျက်ကောင်းရည်ကောင်းပဲလိုက်ပြီးတော့ရှားရဲ့ဒီကကြောက်ကောင်းနေရှင်ကောင်းနေဘာရင်းညာတွေတန်းတွေ့နေပေမဲ့လို့ဒါတွေဘိုးပဲသူကတရားလေးသူကြည့်မှဆိုင်အဲ့မော်ရင်းနေရတယ်သူရဲ့ခင်းနေပါလေမမလေးကြီးဘုရားဘုရားသိတဲ့မေဖို့နေပါရဲ့အကြောင်းသိတဲ့တရားတွေတဲ့ဒါနာတိလာဆက်ပြီးတော့ဘုရားဘာသာမဲ့ဒီနေ့ကျတော့မြတ်ဘုရားမဲ့ခင်တာပြီးတော့ဝိပဿနာတွေဘုရားဘာသာမဲ့ခင်တယ်ဒါတွေဟာတရားတွေပြည့်တာမြတ်စွာဘုရားကြီးတရားတော်တွေကြားနာပြည့်နေရပေမဲ့တချို့ကဖုတ်တာမှမသိဘူးဒါတွေရှားမှုမှရှားမိရမှမသိဘူးဟုတ်ကဲ့သူ့အတွက်လည်းပဲသုံးတော့မကြဘဲနဲ့ရှင်ဘာလို့သူကလိုမှမရှိသေးဘူးခုနသမင်းလိုပဲဖြစ်ဘုရားတွေကပါရမီမရှိတဲ့ပုဂ္ဂိုလ်တွေလူမှာဆိုလို့ရှိရင်တော့ဒါတွေဖွတာပေါ့အဲဒါတွေပဲတရားလိုရှိတဲ့ပုဂ္ဂိုလ်ပါရမီရှိတဲ့ပုဂ္ဂိုလ်တွေတော့ဒီဟာတွေကဖွတာနေတယ်ဟဲ့ကာမပုဂ္ဂိုလ်တွေကဘာတွေကဖွတာလဲဆိုကာမဂုဏ်တွေကဖွတာနေတယ်ဘုရားရှင်ဒီနေ့ပဲဆိုလို့ရှိရင်သူ့အမနာချမ်းသာတယ်ဘယ်တော့မှဒုက္ခကာမဂုဏ်တွေကဖွတာကာမဂုဏ်တရားတွေကလည်းဘာတွေကဖွတာနေနေသာနေလုံးနေသာညလုံးညသာအဲ့မင်းကတမ်းရပဲ။ဇာမီအားတို့ရပါ냐လေသုံးသောခါသာသာချင်းလားအခုတန်ဆုံးမယ်အကောင်းဆုံးမယ်လို့သူထင်းနေတာကခုနကသမင်ကတော့မြက်ညည်းညည်းတွားပြီးတော့ညည်းကွန်းကိုတွားစားအဲ့ဒါကောင်းတာပဲရည်ရည်တွားတော့လည်းအဲ့ဒါကောင်းတာပဲဒါလို့အောင်းမေးကျောက်တည်စင်နေဖိုးတာနေတွေ့ရမယ်သူ့မကောင်းဘူးသူ့အတွက်သုံးလည်းမကြဘူးအဲ့ဒါဖြစ်နေတာကမအားဖြင့်တော့ကျောက်တည်စင်နေကလူရောအမြင်နဲ့ဆိုရင်ဖိုးတန်တယ်လို့ပဲပါရမီရှိတဲ့ပုဂ္ဂိုလ်တွေအမြင်နဲ့ဆိုလို့ရှိရင်ဆရာဆိုင်တို့တော်ကောင်းတွေအမြင်နဲ့ဆိုလို့ရှိရင်လက်ကမေတ္တာသစ္စာတရားတွေတဲ့မူလမဲ့ခင်ခေါ်တဲ့ဒါနသီလဆက်ပြီးတော့ကောင်းမှုတွေဘောဘာကမဲ့ခင်တော့ခေါ်တဲ့ဝိပဿနာမဲ့ခင်တွေတဲ့ဒါတွေကသနာကောင်းတဲ့တရားတွေအိဋ္ဌာလို့ရှိရတဲ့တရားပဲအလိုကိုရှိရမယ်အလိုရှိရတယ်အလိုရှိခွင့်ရှိတယ်လူမရှိတဲ့ပုဂ္ဂိုလ်ကမသိတာလို့လားလို့မြည်တယ်တကယ်တော့လူရှိရမယ်တရားဒီလိုဆိုလို့တယ်အိဋ္ဌံလူရှိရတဲ့တရားပဲကံတန်ညစ်တဲ့ဆရာကောင်းတယ်မနာပါစိတ်နှလုံးကိုသင်စေတာပွားစေတာတယ်မြတ်နိုးရတဲ့တရားပဲလို့ဒီလိုသိရမယ်အဲ့ဒါလောက်ပြီးတော်ပါပြီတဲ့ဟုတ်လားနေရာသစ္စာမေကသစ္စာကဘုရားဘလောက်ကြီးနေတော်ပြီတဲ့ဘလောက်ပြီးပြီးတော်ပြီနေရာသစ္စာတရားကိုဆက်ရောက်ရအောင်ကိုယ်တိုင်တွေ့ရအောင်မေကသစ္စာပြမိမိတာနာပြည့်စုံအောင်ပြေဆုံးအောင်လို့ဝိပဿနာရှိရတယ်လို့ရှိတော့ဘာလို့ရလဲဆိုဝတ္တိမြင်ဝတ္တစ္စာ၌အဘိနိဝေသောစရိအာထုခြင်းအတ္တိရှိဝတ္တစ္စာနဲ့ဘာအထုရဒုက္ခသစ္စာနဲ့သမုဒယသစ္စာဒီနှစ်ပါးအထုရတယ်ဒုက္ခသစ္စာဆိုတာဥပါဒနာခန္ဓာ၅ပါးသမုဒယသစ္စာဆိုတာကအဲပါရမီတွေတွေ့ရမှုတဏှာပေါ့တဏှာလေးနှုတ်ပြီးကျန်တဲ့တရားတွေကဒုက္ခသစ္စာတရားပါပဲမျက်စိကမြင်နိုင်မြင်နိုင်ဥပါဒနာခန္ဓာ၅ပါးတရားသိရမှာနားကကြားတဲ့နှာခေါင်းကနားနဲ့တရားရတော့စတဲ့ကိုယ်သူတွေသူတို့စဉ်းစားကြတဲ့ကိုယ်နဲ့စာနဲ့တို့ကြားတဲ့ဒါဒုက္ခသစ္စာတရားတွေအဲဒီထဲမှာသာနှစ်သက်မှုလေးကြားတဲ့ဝုန်းဝန်းဖြစ်သွားစီအဲ့ဒါသမုဒ္ဒသစ္စာတရားဒီတရားနှစ်ခုကိုရှင်းပါမယ်အဲဒီတရားနှစ်ခုကိုခုရှင်းနေရတာကိုအဲဒီတရားနှစ်ခုရှင်းတော့ဘုရားကောင်းတယ်ပြင်နေထိုင်နေရှိရသေးတယ်စတဲ့မြင်နေကြားတဲ့တရားနှစ်သက်ရင်နှစ်သက်တဲ့လူချင်းလူချင်းနဲ့ဒါလည်းမလျော်ရည်ကြံရင်ကြံနေစဉ်းစားတဲ့ရှင်ရဲ့သာသနာ့ကိုမှာတော့အဲ့ဒါတွေကသွားနိုင်ဝိဇာတံတမေသူကိုရဏနာဖြစ်သော
စစ်စာလေးပါးတရားတော်၌ဓမ္မနုပါတိသဘောတရားများကိုရှုပြီးကြည့်ယူဒီတရားတွေရှိနေတာဟုတ်လားကောင်းတဲ့ခါကာလမှာဒုက္ခသစ္စာတရားရှုပြီးကြည့်သွားဒိဉာလည်းရှုပြီးကြည့်သွားဒုက္ခသစ္စာတရားရှုပြီးတဲ့တရားပဲသာလို့ကမ္မသစ္စာလည်းရှုပြီးကြည့်သွားတဲ့တရားပဲဒီကုသဇာန်ဇာလည်းဖြစ်ဖြစ်ဖြစ်သွားတယ်ကြာ။ညောင်းတာပွေလာခြင်းခဲတာတွေဖြစ်ဖြစ်သွားတယ်ကြာ။ဒုက္ခသစ္စာကြီးတယ်ပဲ။ဒီထဲမှာညီရတာလည်းကောင်းတယ်လို့ထင်သွား၊ကြားတာကောင်းတယ်လို့ထင်သွားတယ်။ဒါတွေထင်တာလေးတွေကောင်းတယ်ထင်တာလေးတွေကြီးတယ်။အဲကောင်းတယ်ထင်မိသားမိတဲ့သဘောကျသွားသူကသမှုရသစ္စာတွေအဲဒါလေးတွေသူ့ရတာကကောင်းတယ်ထင်ရင်ကောင်းတယ်မှလေ။ဆိုခြင်းလိုခြင်းနဲ့နှစ်တဲ့နှစ်တဲ့လည်းမှ။ဒါနေတာပဲသူကမကြော့။ဒါသမှုရသစ္စာရှိတာကိုအဲဒါရှိတာ။အဲညီရတာသစ္စာမဲ့ကသစ္စာကိုမျက်မှောက်ပြုအောင်တွေးအောင်ယူရပြီးတော့ခန္ဓာ၅ပါးရှိတဲ့ဒုက္ခသစ္စာနိစ္စတရားမှုရှိတဲ့သမုဒယသစ္စာကိုရှုနေတာပြည့်လာတယ်။ဒါသုတသစ္စာကမှဒါမဲ့သစ္စာ၄ပါးရှုနေတာပဲ။ဒီဒီဒီသောကဤသောတရားတွင်သစ္စာတံမိမိတဏှာ၌ဓမေသူဟာသဘောတရားတို့၌မိမိတဏှာမှာရှိတဲ့သစ္စာ၄ပါးရှိတဲ့သဘောတရားဆိုအမှန်တဲ့သစ္စာ၅ပါးပါပဲဒုက္ခသစ္စာနဲ့လုံရသစ္စာ။အဲဒီသစ္စာ၅ပါးတို့၌ဓမ္မနုပါတိသဘောတရားများကိုရှုသည်ဖြစ်ဟုရတဲ့နည်းမူလတုံးကတော့တရားသဘောတရားပဲဟုတ်မယ်ဟုတ်လားကိုယ်ရယ်ဆိုရင်ငါပဲလက်ပဲကိုယ်ပဲစတယ်ဆိုရင်ငါပဲလက်ပဲကိုယ်ပဲမြဲတယ်မြဲနေတာလေအရှင်အရှင်နဲ့လက်ခုရှိနေလက်အတူတူပဲငယ်ငယ်တည်းကသိနေတဲ့စိတ်အခုစိတ်အတူတူပဲဒီလိုထင်နေလားရော့ပြီးတော့နေလို့ရှိရင်ဘယ်သဘောတရားပဲဟုတ်မလဲအကောင်းကြီးနဲ့ရှင်းနေလားအခုဝိပဿနာရှိတဲ့ပုဂ္ဂိုလ်ကအကောင်းမရှိဘူးသဘောတရားကြီးတယ်ပဲသူကသာပုဂ္ဂိုလ်ကတော့အကောင်းကြီးရှင်နေလို့ရှင်ဟုတ်မှာပဲသူကညမ်းမဖြစ်သေးပဲအဲနာမကြီးပါပြီဆိုရင်နာယုတ်ကိုပိုက်ချမပြီးသေးတဲ့ပုဂ္ဂိုလ်တွေစကားစားပုဂ္ဂိုလ်တွေကတော့ပဲသဘောတရားပြီးအောင်မလဲသူကောင်းကြီးတဲ့သူရှင်ဦးမှာပဲသူကကောင်းကြီးတိုင်းပဲရှိနေတာမြဲနေနေတာပဲသူကအဲနာယုတ်ပိုက်ချပြီးလာပြီဒုတိယပြညာဖြစ်ဖြစ်ပြီးလာပြီဆိုတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကသဘောတရားတွေဘယ်ဟာမှအကောင်ထဲလိုက်မရှိဘူးမြဲနေတာမရှိဘူးဖြစ်ပြီးပြသသဘောတရားတွေဒီကဲလိုပြီးနေတာပေါ့ဣဇာတဝါဒမိကမိကတာနာရှိတဲ့သဘောတရားတွေနိုင်မှုလို့ဓမ္မလို့ဗတိသဘောတရားမျိုးရှိပြီးပြဦးရတဲ့ဒီနေ့အဲ့ဒါမှတ်တိုင်းမှတ်တိုင်းဖောင်းနေမှပြင်းနေမှမှတ်တိုင်းမှတ်တိုင်းကသစ္စာတကိုရင်းတဏ္ဍာကဒုက္ခသစ္စာတရားတွေသဘောတရားများပဲလို့ရှင်းတယ်။ဘယ်ကိုယ်တည်းကဖြစ်တဲ့မှုတာဝန်ရှင်အဲ့ဒါရှင်းလိုက်သမှုရသစ္စာတရားတွေကိုသဘောတရားများပဲလို့ရှင်းတယ်။အစားတမှာရဲ့နှစ်သက်တာအရာလေးကိုပဲငါထင်းနေတာငါနှစ်သက်တယ်။ငါသားတယ်ငါလူချင်းတယ်။လူချင်းတော့ငါကောင်မှတ်တယ်။ကောင်လို့နဲ့မှတ်။ကောင်လို့လို့ရှင်းတယ်။အခုတော့လူကျင်နေမှလည်းပဲအကောင်ဟုတ်လို့ဆိုတော့လူကျင်သားလေးခုမှပြင်ခုပြောက်သွားတယ်သဘောတရားညစ်တဲ့တဲမှာညစ်တဲ့တာလေးခုပြင်ခုပြောက်သွားကောင်းပြီသဘောတရားပဲအကောင်ဟုတ်အဲဒါကြောင့်ဣဇာတံမိမိကိုယ်တွင်သာနာ၌ဓမ္မသူဝါသစ္စာလေးပါးတရားတွင်နိုင်မူသည်ဓမ္မနုပါတိသဘောတရားများကိုရှုပြီးရှင်းဦးရတယ်ရှင်ဒီလိုရှိတဲ့သစ္စာလေးပါးတရားသဘောတရားများတော့ဓမ္မနုပါဒနာရှင်းနေတာတဲ့ဘာလို့လဲဥစ္စာတွေရှင်းတာဓမ္မသူဘိဒသစ္စာလေးပါးတရားတွေနဲ့မူဓမ္မနုပါဒသဘောတရားများရှိပြီးပြည့်ဝတဲ့ဒီနေ့ဒါကတော့မိမိတဏ္ဍာကသဘောတရားတွေသဘောကျသွားတော့သူမြတ်တဏ္ဍာနဲ့ဒီလိုဟာလို့ပဲသဘောတရားတွေပဲတို့မပြီးလို့ဟာကိုယ်ကကျွေးတဲ့အခါမှာကျွေးခြင်းနဲ့စိတ်နဲ့ကျွေးရုပ်ကလေးတွေစဉ်စဉ်ဖြစ်ပြတော့တာပြီးတော့သဘောတရားတွေမှပြီးတော့သူများတွေကျွေးတယ်ဆိုတာလည်းဒါအတူတူပေါ့ကိုယ်ကျွေးတာကတော့ဖြစ်ပြနေတဲ့ယုံနာသူများကျွေးတာကတော့အကောင်းဆုံးပဲရှင်းတော့မလဲအဲကိုယ်မှကိုယ်တဲ့ခါကလာကိုင်းနေစိတ်နဲ့ကိုယ်ဆင်းနေဆိုင်နေခါကလာဆန်းနေခါကလာဆိုင်နေစိတ်နဲ့ဆိုင်ရဆင်းစင်လေးတွေသဘောတရားများဖြစ်ပြသွားတာပဲလို့သိတယ်။သူများလည်းပဲဒီလိုပဲပေါ့။ဒီလောကလုံးမှာလည်းကိုယ်တဲ့ဆန်းနေဆိုသဘောတရားကြီးတယ်။ဆိုင်နေထားတယ်၊သွားတယ်လာတယ်သဘောတရား။ငင်းနေကြတယ်ဆိုအလုံးသဘောတရား။ကိုယ်တဏ္ဍာမှာဒီလိုယုတ်တန်တွေဖြစ်ပြနေလို့သူများတဏ္ဍာနဲ့ဒီလိုဖြစ်ပြနေတာဒီပါပဲလို့စဉ်းစားသိမြင်ပြီးသုံးသပ်တာကိုသူများတဏ္ဍာဟာတကယ်သူနည်းတော့ကိုအဲသူနိုင်တဲ့ခါနဲပါလေဒါတရားမြင်တဲ့ခါကြည့်တယ်ရင်ဒါတော့နည်းနည်းပါးပါးရှိတယ်နဲပါလေပေါ့အဲမိမိတဏ္ဍာအစ္ဆရတဏ္ဍာသဘောတရားတွေသဘောကျတဲ့ခါမှာသဘောတရားများပဲလို့သဘောကျတဲ့ခါသူများတဏ္ဍာနဲ့ဒီလိုပဲဒီလောကလုံးနဲ့ပဲဒီလိုကြီးတွေပဲဒီလိုဖြစ်တဲ့သဘောတရားတွေကြီးတွေပဲလို့သဘောကျပါအဲဒါဗိဓဓမ္မနုပါဒနာဖြစ်တော့အစ္ဆရဗိဓဝါဓမေသူမိမိသာနာပရမသာနာ၌ရှိသောသစ္စာလေးပါးတရားတော်၌မူနေဓမ္မနုပါဒသဘောတရားများရှိရှိကြည့်ဦးရတဲ့နည်းနည်းမိမိသာနာကသူများသာနာရောသာနာမှာလည်းသစ္စာလေးပါးတရားသိမြင်ပြီးရောနေတယ်အဲ့ဒါကမိမိသာနာရှုလိုက်မှားလိုက်သဘောကျသွားသစ္စာလေးပါးတရားများသဘောတရားများပဲသိကြဖြစ်ပြနေတဲ့ဒုက္ခသစ္စာများပဲနိစ္စတာတမှုရသစ္စာများပဲအကြောင်းတရားလေးပဲအဲ့လိုသိပါအဲ့ဒီလိုသိတာနဲ့သူများသာနာလို့ဒီလိုပါပဲသုံးသပ်လိုက်ဒါမိမိသာနာရှုလိုက်သူများသာနာသုံးသပ်ဆင်းရဲလိုက်ဒီလိုအသွားပြန်ဖြစ်နေတဲ့အခါမှာဣဇာဒပတိက
နခုလုံးရှိပြီးနေတယ်။ရေနဲ့တော့နခုလုံးရှိကြတော့ဖြစ်ဘူး။မဖြစ်ဘူးလို့ပဲထားကြတာဆရာဆိုတာတဲ့နခုလုံးရှိတော့ဖြစ်ဘူးတဲ့ဒီဥစ္စာ။ဣဇဒကိုရင်းသာနာရှုလိုက်။ဗိဓာသာနာကိုသုံးသပ်ဆင်းရင်းပြီးတော့ရှုလိုက်။ကိုရင်းသာနာကရှုလိုက်။ဗိဓာသာနာသုံးသပ်ဆင်းရင်းရှုလိုက်ပြီးတော့အပြည့်အဝခလန်ဖြစ်နေတဲ့အခါမှာဣဇဒဗိဓာနခုလုံးရှုနေတာလို့ပဲ။အဲဒီလိုရှုသွားရင်သွားရင်လည်းနောက်ဆုံးကြတော့အရိယာမေကိုပြည့်ဝင်သွားရတာပါဟုတ်လား။ဒီရကနေမဆုံးသေးပါဘူးနောက်ပိုင်းနဲ့ကြားနေပါသေးတယ်။နာကြီးကတော့နည်းနည်းနှစ်နာရီတော့ရှိသွားတယ်။ဆိုတော့တရားနာတဲ့ပုဂ္ဂိုလ်တွေလည်းပဲအချင်းကြားသွားဆုံးလည်းဆုံးမှာမဟုတ်ဘူး။ဒါလည်းပဲဆုံးလိုက်ရင်လည်းသိပ်မကောင်းဘူးပေါ့လေတော်တော်လေးကြာနေတယ်နောက်နောက်ပြောစရာလည်းကြီးကြီးပါလေကြားနေတာလေ။အဲဒီတော့ဉာဇဒဗိဓာတရားတွေရှင်ရှင်ရှင်နဲ့နောက်အဖြစ်အပြည့်ပြည့်ကိုရှင်ရှင်ရှင်ဖြစ်တဲ့တယ်လည်းနောက်နောက်မှပါလာ။အဲဒီလိုကျတော့သဘောတရားညပဲလို့ညာထဲမှာရှင်းတယ်။အဲဒီလိုရှင်းပြီးတော့ဝိပဿနာညာနဲ့ဇဉ်တိုင်းတက်ပြီးအကုန်ကြရပြီချစ်ပြတဲ့တရားတွေအကုန်လုံးချုပ်ငင်းတဲ့နိဗ္ဗာန်တရားဆိုတာကိုတွေ့ရတာကိုရှိနေရှိနေတဲ့ခါကောင်းနေပိန်နေထိုင်နေကြည့်ရဲကိုယ်ရဲစတဲ့မြင်နေကြတဲ့စတဲ့မှာရင်းကနေကြက်နေဆိုတဲ့ခါလဲကျုံးတဲ့ခါတိုင်းမြင်နေတရားတွေပြေးဝင်ပြီးတော့သွားတယ်အဲ့ဒါအရိယမေဃဒုစ္စာဖြစ်သွားတာမူလပုဗ္ဗာအရိယသုံးဝမေခင်မြတ်အရိယမေခင်မြတ်ဖြစ်သွားစဉ်နဲ့ဤမေခင်ပြေးဝင်နေပါလားနိဗ္ဗာန်တဲ့ခါလဲပြေးပြုတ်နေဆိုပြေးပြီးတော့ဝင်သွားတယ်လို့ပဲတဲ့ခါလဲအတူလေးရတဲ့ခါလဲပြုတ်နေဝင်ကြသွားတယ်တကယ်အဲဒါပြုတ်ဝင်တာအဲပြုတ်ဝင်နိဗ္ဗာန်တာတဲ့ဒီလိုရောက်ပြီးတော့သွားမှာအဲဒီလိုရောက်ပြီးတော့သွားမှာအားထုတ်ရနောက်ပြောစရာပြည်တယ်နည်းနည်းကြံပြီးတော့စမကူနာသေးဘူးနောက်တစ်ခါသတင်းကြံမှာအပိသငနေတရားသိညာအောင်လို့တဲ့ဆောင်မကလေးတွေနောက်တော့ဘုရားဆောင်မကလေးတွေဆိုကြမကြီးကိုဆိုလိုက်ဦးမှာပဲနော်သွားရသွားတယ်ဆိုလည်းကြီးနေပါအောင်ဘုရားခဏခဏချပေးတာနဲ့နှလုံးမှန်ပြီအောင်လို့တော်မူတရားနာပြီးဘာမှမမှီဘူးကြည့်ရတယ်မမှမီရင်လည်းပဲခုလိုတော့ဆိုတော့ဇလုံးတလေတော့မှိုင်းမှာပေါ့လေခလုံးမမှီသဘောတော့တားလဲမှာပါပဲဟွန်းဆက်ကြဆိုရအောင်ဝိပါဒမှုသင်္ခါရုကျုံမှုညာဖြစ်သည်ဝိပါဒမှုသင်္ခါရုကျုံမှုညာဖြစ်သည်ဝိဝေရဏအယမမတရားကြွယ်ပြသည်ဝိဝေရဏအယမမတရားကြွယ်ပြသည်ခလင်ဓမ္မဘုဇင်ကသတ္တဇံပါရီခလင်ဓမ္မဘုဇင်ကသတ္တရာဇံပါရီနိစ္စတတ္တာတဘာသာထောက်ရှားကွဲလေသည်နိစ္စတတ္တာတဘာသာထောက်ရှားကွဲလေသည်ဥပိ္ပခာကညီမျှစေသည်သက်သက်လိုက်ခြင်းပဲတွင်တတ်သည်လေဘဟုမျှထင်ကြနေသည်နွားစုံကောင်းနှင်မောင်းသူပေသည်ဥပိ္ပခာကမျှစီသည်တစ်ဖက်လိုက်ခြင်းပဲခွင့်တတ်သည်လေဘဟုမျှထင်ကြနေသည်နွားစုံကောင်းနှင်မောင်းသူပေသည်ဘူလာပုဗ္ဗာအရိယသုံးဝမဂ္ဂင်ညာဖြစ်ပွားစေလင်ဤမဂ္ဂင်ဤဝင်နိဗ္ဗာန်သာဤတတိပဌာန်သုံးဝေဒနာဖြစ်ကြလေးပါဆိုင်ရာဘုရားဒေသနာတို့ယူဇာနာကမာတာဓမ္မဒနာကုသကံစေနာတွေအစအမှုတော်တဲ့မိသနာနည်းသက်၄ပါးတရားသိအောင်သွားနည်းအားထုတ်နိုင်ကြ၍ဝိပဿနာဉာဏ်စရိယာနဲ့ဉာဏ်ရှင်းပြည့်ကတဲ့ဉာဏ်အဖြစ်သောဝိရဒသစ္စာနိဗ္ဗာန်ချမ်းသာမြတ်ကိုသင်ညာသာဆက်ရွေးမြတ်မောပြနိုင်ရပါစေ၏ကောင်းနေတဲ့ကြီးရဲ့သိတဲ့မှာ